မင်္ဂလာပါကျွန်တော်ဒီခါ unit 8 food change အကြောင်းကိုပြောကြမယ်အဲ့တော့ food change ဆိုတာကိုမြန်မာလိုဆိုရင်တော့ဒါအစာကွင်းဆက်လို့ပြောမှာပေါ့နော်အဲ့တော့ဒီအကြောင်းလေးတွေကိုအပြည့်စုံမပြောခင်မှာ pre-reading အကျိုးဖတ်ရှုခြင်းအကြောင်းကျွန်တော်ကြည့်ကြမယ်သူကမေဂွန်လေး၄ခုပေးထားပါတယ်ပထမဆုံးမေဂွန်လေးကိုအရင်စကြည့်အောင် what is the chain ကွင်းဆက်ဆိုတာဘာလဲOkay ဒါဆိုရင်ကွင်းဆက်အကြောင်းကျွန်တော်တို့ပြောဖို့လိုတယ်တစ်ခုနဲ့တစ်ခုချိတ်ဆက်နေတဲ့ဥစ္စာမျိုးကိုဒါကွင်းဆက်လို့ခေါ်တဲ့အကြောင်းဒါမျိုးလေးတွေဖြည့်ဖို့လိုတယ် Number 2 Can you guess what food change could mean အစာကွင်းဆက်ဆိုတာနော်ဘာကိုဆိုလိုတယ်လဲဆိုတာကိုသင်မှန်းဆနိုင်မလား Number 3 Name a few animals that eat grass မြက်စားတဲ့တိရစ္ဆာန်အနည်းငယ်ကိုအမည်ပြောပြပါတဲ့Okay, number 4. Name a few animals that eat the animals that eat grass. မြက်စားတဲ့တိရစ္ဆာန်တွေကိုစားတဲ့တိရစ္ဆာန်အနည်းငယ်ကိုအမည်ပြောပြပါတဲ့ဒါဆိုရင်ဒါလေးတွေက pre-reading အတွက်ကြိုပြီးတော့ဖြည့်ထားမယ်မိကွန်းလေးတွေပေါ့နော် Okay ကျွန်တော်တို့စာလေးတွေကိုအသေးသေးကြည့်ကြည့်အောင် All living things need food. Living things ဆိုတာကသက်ရှိကိုဆိုလိုတယ် All living things ဆိုရင်သက်ရှိအားလုံးကneed food အစာလိုအပ်ပါတယ် Plants are living things so they need food Plants are living things အပင်တွေကသက်ရှိတွေဖြစ်ပါတယ် so they need food ဒါကြောင့်သူတို့ကအစာလိုအပ်ပါတယ် The question is where do plants get their food from The question is မေးစရာကမေးခွန်းကပေါ့နော် Where do plants get their food fromအပင်တွေကသူတို့ရဲ့အစာကိုဘယ်ကရတယ်လဲ Well, plants make their own food by using carbon dioxide from the air and water from the soil in the presence of sunlight as they possess green pigments. Well ဆိုတာတို့ဒီလိုမျိုးပြောတဲ့စကားတစ်ခုပါပဲထူးထွေအဓိပ္ပာယ်မရှိဘူးကောင်းပြီလို့လည်းပြောမှာပါနော်အဲ့တော့ Plants make their own food အပင်တွေကသူတို့ရဲ့နော်ကိုယ်ပိုင်အစားအသောက်ကိုလုပ်ပါတယ် By using carbon dioxide from the air လေတွေက carbon dioxide ရဲ့ and water from the soil မြေကြီးတွေကရေရဲ့အဲ့ဒါကိုသုံးပြီးတော့လုပ်ပါတယ်ဘယ်ချိန်မှာလုပ်လဲဆိုရင် in the presence of sunlight နေရောင်ကြီးရှိနေတဲ့အခါမှာဟုတ်ပြီနော်ဒါဆိုရင်နေအောင်ကြီးရှိနေတဲ့အခါမှာမြေကြီးတွေကရေရယ်လေတွေကကာဗွန်ဒိုင်အောက်ဆိုက်တွေကိုသုံးပြီးတော့ကိုယ်ပိုင်အစာအသောက်ကိုလုပ်ပါတယ်ကိုယ်ပိုင်အစာကိုလုပ်ပါတယ်ဘာဖြစ်လို့အဲ့လိုလုပ်နိုင်ရတာလဲဆိုရင် as they possess green pigments သူတို့မှာအစိမ်းရောင်ကျပစ္စည်းနော်ပိုင်ဆိုင်တဲ့အတွက်ကြောင့်မလို့နော်သူတို့မှာအစိမ်းရောင်ကျပစ္စည်းပိုင်ဆိုင်တဲ့အတွက်ကြောင့်မလို့ဒီနေအောင်ကြီးရှိနေတဲ့အခါမှာသူတို့ရဲ့ကိုယ်ပိုင်အစားအသောက်တွေကိုလေတွေကကာဗွန်ဒိုင်အောက်ဆိုက်ရဲ့မြေကြီးတွေကရေရသုံးပြီးတော့ပြုလုပ်ပါဟုတ်ပြီနော်အဲ့တော့ pigment ဆိုတာကဒါရောင်ခြည်ပစ္စည်းပါအင်္ဂလိပ်လိုဆိုတော့ a substance that exists naturally in people animals and plants and gives their skin leaves etc a particular colorလူတွေတိရစ္ဆာန်တွေအပင်တွေเนาะအဲ့ဒါတွေမှာတဘာဝအလျောက်ရှိတဲ့အရာတစ်ခုပါပြီးတော့အဲ့ဒါတွေကသူတို့ရဲ့ဒီအရေးအသားအရေးပေါ့เนาะအရေးပြားအရွက်စတာတွေကိုဒီတိကျအယောင်တစ်ခုခုပေးတဲ့ပစ္စည်းမျိုးကို pigment လို့ခေါ်ပါတယ်မြန်မာလိုဆိုရင်တော့ဒါရောင်ခြည်ပစ္စည်းပေါ့ Animals on the other hand cannot make their own food so they must eat plants or other living things Animals on the other hand တစ်ဖက်မှာလို့ဒီပဲရအဲ့တော့တစ်ဖက်မှာတော့တိရစ္ဆာန်တွေက cannot make their own food ကိုယ်ပိုင်အစာကိုမလုပ်နိုင်ပါဘူး so they must eat plants or other living things ဒါကြောင့်သူတို့ကအပင်တွေဒါမှမဟုတ်တခြားသက်ရှိတွေကိုစားသုံးရပါတယ် For example grass grows in a field and we all know that rabbits eat grass and hogs eat rabbits. For example, ဥပမာအားဖြင့် grass grows in a field. မြက်ကကွင်းပြင်မှာပေါက်ရောက်ပါတယ် and we all know that ကျွန်တော်တို့အားလုံးသိပါတယ် rabbits eat grass
ရှုံကမြက်ကိုစားတယ် and hawks eat rabbits ဒီသိငှက်ကရှုံကိုစားတယ်ဒါကိုကျွန်တော်တို့အားလုံးသိပါတယ် Now we may rewrite that sentence in the passive voice and we will get grass is eaten by rabbits and rabbits are eaten by hawks noun ဆိုတာအခုပေါ့ we may rewrite that sentence ကျွန်တော်တို့ကဒီစာကြောင်းကိုပြန်ရေးနိုင်ပါတယ်ဘာနဲ့ရေးမလဲ in the passive voice နဲ့ပြန်ရေးနိုင်ပြီးတော့ and we will get ဒီလိုလေးရမယ် grass is eaten by rabbits မြက်ကရှုံရဲ့စားခြင်းကိုခံရတယ် and rabbits are eaten by hawks ရှုံတွေကသိငှက်ကစားခြင်းကိုခံရတယ်ဒီလိုလေးရသွားမယ် That is an example of a simple food chain ဒါကယူရှင်းတဲ့အစာကွင်းဆက်ရဲ့ဥပမာတစ်ခုဖြစ်ပါတယ် Now instead of writing a full sentence let us choose an arrow to show what is eaten by what Now အခု instead of writing a full sentence ဝတ်ချအပြည့်အစုံရေးမဲ့အစား let us choose an arrow to show what is eaten by what ဘာကဘာရဲ့စားခြင်းကိုခံရတယ်ဆိုတာကိုပြဖို့အတွက်မြားလေးကိုသုံးရအောင် Then we get a simple diagram of a simple food chain like this Then ဆိုအဲ့နာမှာ we get a simple diagram ကျွန်တော်တို့ကယူရှင်းတဲ့ပုံကိုရပါတယ်ဘာရဲ့ယူရှင်းတဲ့ပုံလဲဆိုတော့ of a food chain အစာကွင်းဆက်ရဲ့ဟုတ်ပြီနော်ဒီယူရှင်းတဲ့အစာကွင်းဆက်ရဲ့ယူရှင်းတဲ့ပုံစံကိုရပါတယ် like this ဒီလိုမျိုးလေးပေါ့ဒါဆိုတော့ grass သူကရုံရဲ့စာချုပ်ခံတယ်ဒါ rabbit ပြီးတော့ rabbit ကနော်သိငှက်ရဲ့စာချုပ်ခံတယ်ဆိုတော့ hawk ပေါ့ပိုပြီးရှင်းတော့ဒီမှာပုံနည်းလေးပြထားပါတယ်ဒါကယူရှင်းတဲ့အစာကွင်းဆက်ရဲ့ယူရှင်းတဲ့ပုံပေါ့ Now instead of writing grass is eaten by cows and cows are eaten by tigers we may use a simple diagram like this Now အခုတော့ instead of writing ရေးရမယ့်အစားဘယ်လိုရေးရမယ့်အစားလဲ Grass is eaten by cows and cows are eaten by tigers မြက်ကနွားတွေရဲ့စားခြင်းကိုခံရတယ်နွားတွေကကြားတွေရဲ့စားခြင်းကိုခံရတယ်အဲ့လိုရေးမယ့်အစား we may use a simple diagram like this ကျွန်တော်တို့ကဒီလိုမျိုးရိုးရှင်းတဲ့ပုံစံကိုသုံးနိုင်ပါတယ် grass cow tiger ဒီလိုလေးသုံးနိုင်တာပေါ့နော် Okay ပုံလေးရှင်းတော့လည်းဒီမှာပြထားပါတယ် To understand better let us take a little larger food chain where grass is eaten by grasshoppers and grasshoppers by frogs and frogs by snakes and snakes by hawks. To understand better, ပိုပြီးတော့ကောင်းစွာနားလည်အောင် let us take a little larger food chain ကျွန်တော်တို့ကပိုပြီးတော့ကြီးတဲ့เนาะအစာခွင်းဆက်ကလေးကိုကြည့်ကြည့်အောင်အဲ့မှာ where grass is eaten by grasshoppers မြက်ကနှံကောင်းရဲ့စားခြင်းကိုခံရတယ် and grasshoppers by frogs ဒီနှံကောင်းကဖားရဲ့စားခြင်းကိုခံရတယ် and frogs by snakes ဖားကမွေရဲ့စားခြင်းကိုခံရတယ် and snakes by hawks မွေကသိငှက်ရဲ့စားခြင်းကိုခံရတယ်ဆိုတော့နည်းနည်းပိုကြည့်တဲ့အစာကွင်းဆက်ကလေးကိုကြည့်အောင် A simple diagram for that will be ဒါအတွက်ယူရှင်းတဲ့ပုံစံကဒီလိုဖြစ်မယ် grasshopper ပြီးတော့ frog snake hawk ဒီလိုဖြစ်သွားမယ်ဒီမှာပုံလေးပြထားတယ်ဒါ grass သူကို grasshopper စားမယ် grasshopper ကို frog ကစားမယ် frog ကို snake ကစားမယ်ဒါကလည်း food change တစ်ခုပဲပေါ့ But when the hawks die one day their bodies fall to earth and they are eaten by ants and bacteria But ဒါပေမဲ့when the hawks die one day တနေ့မှာဒီသိငှက်ကတည်တဲ့အခါမှာ their bodies fall to the earth သူတို့ရဲ့ခန္ဓာကိုယ်ကမြေကြီးပေါ်ကိုကျတယ် and they are eaten by ants and bacteria သူတို့ကိုပရွယ်စိတ်တွေ bacteria တို့ကနေပြီးတော့စားသုံးပါတယ်ဟုတ်ပြီနော် their bodies then decompose and become nutrients for plants Their bodies
သူတို့ရဲ့ခန္ဓာကိုယ်ဟာ then decompose အဲ့နောက်မှာပုတ်တူးဆွေးမြေ့သွားပြီးတော့ and become nutrients for plants အပင်တွေအတွက်အာဟာရဖြစ်သွားပါတယ်ဒီနေရာမှာ decompose တဲ့အဓိပ္ပာယ်ကိုအင်္ဂလိပ်လိုလေးရှင်းထားမယ် decompose means to be destroyed gradually after death by natural processes တည်ပြီးတဲ့နောက်မှာသဘာဝဖြစ်စဉ်တွေအရာတဖြည်းဖြည်းဖြစ်စည်းခြင်းခံရတာမျိုးကို decompose လို့ခေါ်ပါတယ်မြန်မာလိုကတော့ပုတ်တူးတယ်ဆွေးမြေ့တယ်ဒီလိုပြောလို့ရပါတယ်ပြိုကွဲတယ်ဆိုလဲရပါတယ်နော် Study the diagram to understand the food chain အစာကွင်းဆက်ကိုနားလည်ဖို့အတွက်ဒီပုံကိုလေ့လာပါဒီပုံစံလေးပေါ့ဟုတ်ပြီနော် grass trap စမယ် grass tropper စမယ်နှံကောင်းစမယ်သူ့ကို frog ဖားစမယ်ဖားကို snake မွေရစမယ်မွေကို hawk သိငှက်ကစမယ်ဒါပေမဲ့သိငှက်တွေတည်တဲ့ခါကျမြေကြီးပေါ်ကျမယ်သူတို့ကို ants and bacteria တွေကနေစမယ်ဒါတွေက nutrients ဖြစ်ပြီးတော့အပင်တွေဒီမြက်တို့ဘာလို့အတွက်အာဟာရပြန်ပြီးတော့ဖြစ်သွားတယ်ပြီးရင် grass tropper စတဲ့စသဖြင့်တစ်ပတ်ပြန်လဲသွားမှာပေါ့ဒါကိုဘာလို့ခေါ်လဲဆိုရင် food chain လို့ခေါ်ပါတယ်Birds such as vultures and crows, and animals such as hyenas and jackals are called scavengers. Birds such as vultures and crows. The ladangane chiganu lumyo ngatuye, and animals such as hyenas and jackals. Hyenas ne jackals. Hyena means a wild animal like a dog that makes a sound like a laugh ရီတန်လိုမျိုးအတန်လုပ်တဲ့ခွေးနဲ့တူတဲ့ဒီတော်ရင်တိရစ္ဆာန်တစ်မျိုး hyena လို့ခေါ်ပါတယ်ကျွန်တော်တို့ hyena ခွေးဆိုရင်ရပါပြီ hyena ပေါ့နော်နောက်တစ်ခုက jackal ဆိုတာကတော့ဒါကခွေးအားပါအဲဒါမလို့ hyenas နဲ့ဒီခွေးအားတို့လိုမျိုးတိရစ္ဆာန်တွေကို are called scavengers အပုပ်အဆွေးစားတဲ့ဝါလို့ခေါ်ပါတယ်ရမယ်နော်ပြန်ပြောကြည့်အောင်ဒီလက်သားငှက်နဲ့ကြီးကန်းတို့လိုမျိုးငှက်တွေနဲ့ဟာအီနာနဲ့ခွေးအားတို့လိုတိရစ္ဆာန်တွေကိုအပုပ်ဆွေးစားသတ္တဝါလို့ခေါ်ပါတယ် These birds and animals eat the remains of what other animals have killed and eaten. These birds and animals ဒီငှက်တွေနဲ့တိရစ္ဆာန်တွေကခုနပြောထားနော်ဒီ vultures to crows တို့နောက်ပြီးတော့ hyenas နဲ့ jackals အဲ့လိုမျိုးတိရစ္ဆာန်တွေကအဲ့လိုမျိုးငှက်တွေနဲ့တိရစ္ဆာန်တွေက eat the remains of what other animals have killed and eaten တခြားတိရစ္ဆာန်တွေတက်ပြီးတော့စားထားတဲ့နော်အကျွင်းအကြံတွေကိုစားသုံးပါတယ်ဒါ remains ဆိုတာကအကျွင်းအကြံလို့အဓိပ္ပာယ်ရပါတယ်ခုနကတော့ scavenger လို့ပြောထားတယ် scavenger means a bird or an animal that feeds on dead animals ဒီမှာက animals ဆိုတာမှာ that it has not killed itself သူတို့ကိုယ်တိုင်တတ်ထားတာမဟုတ်တဲ့ဒီတည်နေတဲ့တိရစ္ဆာန်လေးတွေကိုစားသုံးတဲ့တိရစ္ဆာန်တွေနော်နောက်ပြီးတော့ငှက်တွေကိုဒါ scavenger လို့ခေါ်ပါတယ် In fact vultures eat even the rotten flesh of dead animals In fact တကယ်တော့ vultures eatလက်တာကစားပါတယ်ဘာလို့စားလဲ even the rotten flesh of dead animals တိရစ္ဆာန်အသီးရဲ့ပုတ်တိုးနေတဲ့အသားကိုတော့စားပါတယ် Thus what these scavengers do is a kind of cleaning up job That's true ထို့ကြောင့်ဒါကြောင့် what these scavengers do ဒီအပုပ်အဆွေးစားတော်ဝါတွေလောက်တာကတော့ is a kind of cleaning up job တန်ရှင်းရေးအလုပ်တစ်မျိုးပါပဲHowever, there are still bones and tiny pieces of flesh left behind when the scavengers have eaten and gone away. However, there are still bones and tiny pieces of flesh left behind. အဲ့တော့ကြံနေတဲ့နော်အယိုးတွေနောက်ပြီးတော့အသားအပိုင်းစားအသေးလေးတွေဒါလေးတွေရှိနေတော့မှာပဲဘယ်ခါမှလဲဆိုရင် when the scavengers have eaten and gone away ဒီအပုပ်ဆွေးစားတဲ့ဝါတွေဒီစားပြီးလို့ထွက်သွားတဲ့အခါမှာကြံနေတဲ့အသားအပိုင်းစားလေးတွေနဲ့အယိုးတွေရှိနေတော့မှာပဲ After the scavengers came ants and other insects to eat up whatever is left behind After the scavengers ဒီအပုပ်ဆွေးစားတဲ့ဝါတွေရဲ့နောက်မှာ came ants and other insects Curiosity နဲ့တခြား insect တွေလာပါတယ် to eat up whatever is left behind
နော်ဘာကြင်ကြံပေါ့အကုန်စားဖို့အတွက် parasite တွေနဲ့တခြား insect တွေလာပါတယ် each app ဆိုတခုခုအကုန်စားရလို့အဓိပ္ပာယ်ရပါတယ် then came the decomposers အဲ့ဒီနောက်မှာဖြိုခွဲတဲ့သူတွေလာပါတယ်တခုခုကိုပုတ်တူဆွေးပြေးသွားအောင်လုပ်ပြတဲ့လူမျိုးပေါ့နော်အဲ့လိုဖြိုခွဲတဲ့သူတွေလာပါတယ်ဒါဆိုရင် decomposers ဆိုတာဘာလဲ these are bacteria and fungi and they change all rotten flesh and bones into nutrients these are bacteria and fungi ဒါတွေအကုန်လုံးက bacteria တွေနောက်ပြီးတော့ bacteria ပေါ့နော် fungi မှုတွေဖြစ်ပါတယ်ဟုတ်ပြီအဲ့တော့အဲ့ဒီ fungi တွေက and they change all rotten flesh and bones into nutrients သူတို့ကအဲ့ဒီပုတ်တိုးတဲ့အသားတွေအရိုးတွေကိုအာဟာရတွေအဖြစ်ပြောင်းလဲလိုက်ပါတယ်အဲ့တော့ဒီခုနပြောတဲ့ fungi fungi ဆိုတဲ့ဥစ္စာကအတန်ထွက်2မျိုးထွက်လို့ရပါတယ်ဟို fungi လို့ထွက်လို့လည်းရတယ် fungi လို့လည်းထွက်လို့ရတယ်ဟုတ်ပြီနော်အဲ့ဒါကအများကြီးပုံစံမှာသူမူရင်းပုံစံကတော့သူက fungus fungus ဒါကမှုတစ်မျိုးပါမှုများဆိုရင် fungi အတန်ထွက်2မျိုးထွက်လို့ရတယ်နော် fungi လို့ထွက်လို့လည်းရတယ် fungi လို့ထွက်လို့လည်းရတယ်တခုခုဒီမှာကျွန်တော်က fungi လို့ထွက်တဲ့အတွက်ကြောင့်မလို့တယောက်ကနေရော fungi လို့ထွက်တဲ့အခါမှာမှားနေရလို့ထင်မယ်ဒါမှမဟုတ်တယောက်က fungi လို့ထွက်တဲ့ဥစ္စာကိုကိုကမှတ်ထားမိပြီးတော့ကျွန်တော် fungi လို့ထွက်တဲ့အခါမှာလဲလွဲနေသလားလို့တွေးမိလိမ့်မယ်တကယ်တော့2မျိုးစလုံးကမှန်တယ် fungi fungi ကြိုက်တာအတန်ထွက်ပါဟုတ်ပြီနော်ဒီမှာ nutrient ရဲ့အဓိပ္ပာယ်ကတော့ a substance that is needed to keep a living thing alive and to have it to grow အရာဝတ္ထုတစ်မျိုးပဲဘာလို့လဲဆိုရင်တက်ရှိတွေကိုရှင်သန်အောင်ကြီးထွားအောင်လုပ်ပြီးတဲ့အခါမှာလိုအပ်တဲ့ပစ္စည်းတစ်မျိုးက nutrient လို့ခေါ်ပါတယ်မြန်မာလိုဆိုရင်ဒါအာဟာရဓာတ်ဩဇာဓာတ်ဒါမျိုးကို nutrient လို့ပြောပါတယ် We can therefore say that decomposers do the final cleaning up work We can therefore say ဒါကြောင့်မလို့ကျွန်တော်တို့ကနေပြီးပြောနိုင်ပါတယ်ဘယ်လိုပြောနိုင်တယ်လဲဆိုရင် that decomposers do the final cleaning up workဒီဖြိုခွဲတဲ့သူတွေကနောက်ဆုံးတန်ရှင်းရဲ့အလုပ်ကိုလုပ်တယ်လို့ပြောနိုင်ပါတယ် For this reason they are sometimes called garbage collectors For this reason ဒီအကြောင်းရင်းကြောင့်မလို့ဆိုလိုတာကအဲ့လိုမျိုးခုနကနောက်ဆုံးတန်ရှင်းရဲ့အလုပ်ကိုလုပ်တဲ့အတွက်ကြောင့်မလို့ပေါ့ they are sometimes called garbage collectors သူတို့ကိုတခါတရံမှာအမိုက်သိမ်းတဲ့သူတွေလို့ခေါ်ပါတယ်And one plants eat these nutrients, they start the food chain all over again. And one plants eat these nutrients. အပင်တွေကဒီအာဟာရပစ္စည်းတွေကိုစားတဲ့အခါမှာတဲ့ they start the food chain all over again. သူတို့ကနော်အဲ့ဒီအစာကွင်းစက်ကိုတစ်ခုလုံးပြန်စားပါတယ်။ပြန်စားရတာပေါ့နော်။ Study the diagram to get a clear picture of a food chain. အစာကွင်းဆက်ရဲ့ရှင်းလင်းတဲ့ပုံစံကိုရဖို့အတွက်ဒီပုံကိုလေ့လာပါဒီပုံစံကိုလေ့လာပါဟုတ်ပြီနော်ဒါဆို Crouch, Cow, Tiger ဒီကတော့ Dutch word ဖြစ်တဲ့အခါမှာ Scavengers ထပ်စားမယ် Scavengers ထပ်မှာ Vectors, Crow, Hyenas ဒါတွေပါမယ်နောက်ပြီးတော့သူတို့ကနေပြီးတော့စားလို့ကြံခဲ့တဲ့ဥစ္စာကို decomposers တွေကနေပြီးတော့ထပ်ပြီးတော့ဖြိုခွဲမယ် decomposers ဆိုတာက bacteria နဲ့ fungi တွေပါမယ်သူတို့ကနေပြီးတော့ nutrients တွေအဖြစ်ကိုဖြစ်သွားတယ်ဒါကိုအပင်တွေကနေပြန်စားတယ်ဒါဆိုရင်ဒါအစာခွင်းဆက်ရဲ့ပုံစံပေါ့ Moreover some food chains are connected with many other food chains Moreover ဒါအပြင် some food chains are connected တချို့အစာခွင်းဆက်တွေကဆက်ဆက်နေပါတယ်ဘာနဲ့ဆက်ဆက်နေလဲဆိုတော့ with many other food chains တခြားအစာခွင်းဆက်တွေများစွာနဲ့ဆက်ဆက်နေပါတယ်This connection of food chains is called a food web. ဒီအစာကွင်းဆက်တွေချိတ်ဆက်မှုကိုအစာကွန်ရက်လို့ခေါ်ပါတယ်။ဒါတော့ food chain ပဲ။အဲ့ဒီ food chain ကတခြားဥစ္စာနဲ့လိုက်ပြီးတော့ဆက်ဆက်နေတဲ့အခါမှာသူ့ကို food web လို့ခေါ်ပါတယ်။ဟုတ်ပြီနော်။ For example, squirrels eat nuts. For example ဆိုဥပမာအားဖြင့် squirrels eat nuts. ရှင့်တွေကအခွန်မာသီးတွေကိုစားပါတယ်။ Then these squirrels became food for hawks, owls or foxes. အဲ့ဒီနောက်မှာဒီရှင့်တွေကနော်တိမ်ငှက်တွေဇီးခွက်တွေမိခွေးတွေအတွက်
အစာဖြစ်လာပါ sorry အစာဖြစ်လာပါတယ်ဒါရှင်လေးဒီမှာနေရစားတာဇီကွက်တို့စားတာတို့နော်ပြီးတော့မြေခွေးရစားတာတို့ဒါမျိုးပေါ့တိမ်ငှက်တို့ဇီကွက်တို့မြေခွေးတို့ဒါလေးရဲ့ရှင်းကိုစားတဲ့ဥစ္စာလေးတွေအဲ့တော့အစာဖြစ်လာပါတယ် and when hawks owls and foxes die their dead bodies become food for scavengers ပြီးတော့ဒီတိမ်ငှက်တွေဇီကွက်တွေမြေခွေးတွေတည်တဲ့အခါမှာသူတို့ရဲ့အသေးကောင်တွေကနော်ဒီ scavengers တွေပေါ့အပုပ်သိုးစားတဲ့ဘဝတွေအတွက်အစာဖြစ်လာပါတယ်ပုံစံလေးကြည့်ကြည့်ပေါ့ What these scavengers leave behind becomes food for decomposers. What the scavengers leave behind ဒီအပုပ်ဆွေးစားတဲ့ဘဝတွေကြံခဲ့တာကတော့ becomes food for decomposers. Decomposers တွေအတွက်အစာဖြစ်လာပါတယ်These decomposers change everything into nutrients. ဒီဖြိုခွဲတဲ့သူတွေကအရာတိုင်းကိုအာဟာရတွေအဖြစ်ကိုပြောင်းလဲလိုက်တယ် Then nutrients become food for plants and the food chain starts again. အဲ့ဒီနောက်မှာအာဟာရတွေကနော်အပင်တွေအတွက်အစာဖြစ်လာပြီးတော့ဒီအစာကွင်းဆက်ပြန်ပြီးတော့စပါတယ်ဟာပြီSee the diagram below to understand this better. ဒါကိုပို့ပြီးတော့เนาะကောင်းကောင်းနားလည်အောင်အောက်ကပုံကြည့်ပါဒါလေးပေါ့เนาะဒါစတဲ့ပုံစံလေးပါ The food web above is just an example that shows only a few of the food chains that may exist in one small area. The food web above အပေါ်ကအစာကွန်ရက်က is just a sampleနမူနာတစ်ခုပဲဖြစ်ပါတယ် that shows only a few of the food chains that may exist in one small area နေရာလေးတစ်ခုမှာတည်ရှိနိုင်တဲ့အစာကွင်းဆက်နည်းနည်းလေးကိုပြသတဲ့နမူနာတစ်ခုသာဖြစ်ပါတယ်ခုနကတော့အစာကွင်းဆက်ပုံလေးကိုပြထားတယ်အဲ့ဒီအပေါ်ကအစာကွင်းဆက်ကနေရာလေးတစ်ခုမှာတည်ရှိနိုင်တဲ့အစာကွင်းဆက်နည်းနည်းလေးကိုပြတဲ့နမူနာတစ်ခုသာဖြစ်ပါတယ် A complete food web might include 50 or more living things. A complete food web ပြည့်စုံတဲ့အစာကွန်ရက်တစ်ခုက might include ပါဝင်နိုင်ပါတယ်50 or more living things သက်ရှိရေ50ဒါမှမဟုတ်50ကျော်ပါဝင်နိုင်ပါတယ်ဒါလို့ဆိုရင်ကျွန်တော်တို့ food chain အကြောင်း food chain ကနေပြီးတော့တစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ရလာတဲ့ food web တွေအကြောင်းဒါလေးတွေကိုကျွန်တော်တို့နားလည်ပြီးလို့ယူဆပါတယ်